အားသမီးတို့အားလုံးပဲမင်္ဂလာပါဒီနေ့ဆီယမကတော့စရုထတန်းတင်ယိုသစ်ဇာရိတန်းနဲ့ပြည်သူနီတိအခန်း16ကိုတင်ပေးမှာဖြစ်ပါတယ်ကျွန်မတို့ဒီအခန်းမှာသဘာဝပတ်ဝန်းကျင်ထိမ့်သိမ့်စီခြင်းဆိုတဲ့ခေါင်းစဉ်လေးနဲ့တင်ပေးမှာဖြစ်ပါတယ်ဒီအခန်းကိုဆီယမတို့ရဲ့ဖတ်စာအုပ်ရစာမျက်နှာ65ကနေ68 ठी တပည့်တို့ကြည့်နိုင်ပါတယ်ကဲဆက်သွားကြည့်လိုက်အောင်ဆိုတော့ဆီယမတို့သဘာဝအရေးမြစ်ကိုရေကာခွေဆောက်ရှောက်သက်ရင်ဒီသင်ခန်းစာကိုကျွန်တော်တို့လေ့လာကြမယ်။ဒါဆိုရင်ဒီသဘာဝအရေးမြစ်တွေဆိုတာဘာလဲ။အဲကျွန်တော်တို့ရဲ့နေ့စဉ်သုံးပြုနေတဲ့သဘာဝအရေးမြစ်တွေကိုဒါတို့ကိုစဉ်းစားကြည့်မယ်။ဘာလို့ဆိုတော့ဖော်ပြပါရဲ့။ဆိုတော့သဘာဝအရေးမြစ်ကျွန်တော်တို့သုံးနေတဲ့ခုဒါတို့မျိုးမီးရနေဘောနော်မီးရဘာနဲ့လှုပ်ထားတာလဲ။သဘာဝအရေးမြစ်ဘာနဲ့လှုပ်ထားတာလဲ။လက်စစ်မီးဘောနော်။ပြီးတော့လက်စစ်မီးရဒီတစ်ခုလုံးကြီးတအားသမီးတို့အိမ်မှာ TV ကြည့်ရတာမဟုတ်ဒါကိုကြည့်ရဒါတွေအကုန်လုံးမီးတွေဖွင့်တာပိတ်တာသမင်းချက်တာအားရအကုန်လုံးတဘောအရင်မြစ်တည်ပဲဆရာမတို့ရဲ့ဒီတဘောအရင်မြစ်ကလက်ဆက်ပဲမဟုတ်ဘူးတအားသမီးတို့နေနေရဲ့နေရာကြီးနေရာကောလက်ကြီးအိမ်ကြီးထားထားတဲ့နေရာဟုရကောလက်ကြီးကလည်းဆရာတို့တဘောကပေးထားတဲ့အရင်မြစ်တည်ပဲလေဟုတ်ပြီနော်ဆိုဆက်သွားကြည့်မယ်ကျွန်မတို့ကိုနေ့စဉ်သုံးပြုနေရဲ့တဘာဝရင်းမြစ်တရားကိုဆုံးသွားနိုင်တယ်လို့အဲဒါတို့မျိုးထင်လားတကယ်လို့ကိုဆုံးသွားနိုင်တယ်ဆိုဘာလို့ကိုဆုံးသွားနိုင်တာလဲအဲဟုတ်ဒါတို့မျိုးစဉ်းစားပြီးပါပြီးတော့နောက်တစ်ခုတဘာဝရင်းမြစ်များကိုလိုအပ်သည့်ပမာဏတိုင်းအမြဲရရှိနိုင်တယ်လို့ဒါတို့မျိုးထင်ပါသလားဒါမို့လိုအပ်တိုင်းဘာလို့ရရလို့ထင်ပါနဲ့ထင်နေဆိုရင်ပေါ့နော်ဆိုတော့ဆင်မတို့ကိုယ်တိုင်တဘာဝအရင်မြစ်တွေကိုထုတ်လုပ်နိုင်လားလူတွေကိုယ်တိုင်အမို့သူတို့ကတဘာဝတိုင်းတည်ရှိနေရလားသူတို့ကတဘာဝတိုင်းတည်ရှိနေရအဲ့အရာကိုဆင်မတို့ကဒီတဘာဝအရင်မြစ်တွေကိုသူတို့ရှိနေတဲ့ဟာကိုသူတို့ကအသုံးပြုနေရဆိုတော့သူတို့ကတဘာဝရင်းမြစ်တွေကလူလျောက် natural resources ပေါ့နော်အင်္ဂလိပ်လိုသူတို့ကလူနေပြန်ပြီးရောအစ်စ်ပြန်ဖြစ်နိုင်တဲ့အခြေအနေရှိလားချူရရှိမဲ့တဲ့ချူရရမရှိဘူးလို့ချင်အဖြစ်ရောအဖြစ်မန်းဆိုတာမရှိဘူးလို့ပြောတဲ့လူကလည်းမမပါဘူးရှိရလို့ပြောတဲ့လူလည်းမမပါဘူးတဘာဝရင်းမြစ်ဆိုတာစိုးရရသူဘာမှမဖြစ်လာရင်နေရကဘာကြီးကလှုပ်ထားဆိုတော့သူ့သူလူလျောက်ဖြစ်လာဒါပေမဲ့မင်းမြန်ဆန်ဆန်ဖြစ်နိုင်လားဆရာတို့သူဘလောက်လျောက်ဥပမာတော့သူမျိုးကြားဘူးတဲ့အောက်တဲ့ကညီစီလွာရဲ့စီ guest တွေပါတွေကဘယ်နှစ်ပေါင်းကျွန်မတို့ဖို့ဖို့ဖွားတွေကုန်ကြောပြီးတော့သူတို့ထက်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 နှစ်ပေါင်းများစွာကြာတော့မှဒီ guest တွေရလာတာဟုတ်နော်ငါတို့ဒီလီနန်စီရလာဆိုတော့သူတို့ကလိုလျောက်ဖြစ်တာတော့ဟုတ်တယ်ဒါပေမဲ့သူတို့ကမင်းမြန်ဆန်ဆန်အလိုလျောက်အစ်စ်ပြန်ဖြစ်နိုင်ဖို့ခွင့်ရှိလားမရှိဘူးသူတို့အရန်ကြာနေတဲ့ပေါင်းကြာဆိုတော့ကျွန်တော်ပြောချင်တာကတော့ဒီတို့ကအလိုလျောက်ဒီအရာတွေကိုတန်းမြန်ဆန်ဆန်ဘလို့ဖြစ်နိုင်အောင်ဆိုတော့သူတို့ကိုအများကြီးမြန်ဆန်ဆန်လွန်ကဲစွာလိုရာထက်ပုံပြီးမတုံ့ပြန်ဘူးဟုတ်ပြီနော်ကျွန်တော်တို့ဒီအောက်ပါရုပ်ပုံကိုရကြည့်ရှုလေ့လာပြီးနောက်တဘာဝရင်းမြစ်များကိုမစင်မချင်းသုံးဆွဲလိမ့်ရင်ဒီတို့ဖြစ်လာနိုင်ပြီဆိုတော့ဒီမှာဒီပုံသစ်လေးကြည့်လိုက်ပါတစ်ပင်တွေကိုကျွန်တော်တို့ခုတ်ထားတယ်ဒီမှာပစ်တုံးတွေပေါ့နော်ဟိုပုံနဲ့ကဘာပုံလေးလဲဟုတ်ပါတယ်ကျွန်တော်တို့ဒီမှာရေတွေကခံသွားတဲ့အချိန်မှာသူကမြေကွက်မြေအကွဲဟာလေးပုံပြထားတယ်တွေ့လားမြေအကွဲရေပုံသုံးဒါကြတော့ပါလေစောက်အုံတခုရဲ့မှာသူမိရထိန်လေးမျိုးပစ္စည်းတွေနဲ့နော်ကေပုံလေးရကြောင်ဒီလူကနွားလေးနဲ့ပါလို့မာဟီသူကဓာတ်ကင်မျိုးဟီသွားယူနေပုံပဲဟီကပြာနေလားတိတ်မပြာတော့ဘူးဟုတ်ပြီတအားသူမျိုးဒီပုံလေးကြည့်ပါစဉ်းစားမိလေကျကခုနကမေးခဲ့မေးခွန်းညပေါ့နော်ကျွန်တော်တဘာဝအရင်မြစ်တရားပါတယ်ဒီမှာတစ်အရင်မလက်စစ်တရားတယ်အပြန်နေထုတ်ထားတာလဲဆိုတော့တဘာဝယူနီကန်ထုတ်ထားတယ်ဆိုတော့
ဒီအရာဒီတပင်းနေဘာရင်းရရေးလက်စမီထုတ်လို့တဲ့စီရကုံသွားတယ်လို့ဒုံသွားနိုင်တယ်လို့ထင်တာကျွန်မရှိရလဲမိထားတယ်နော်ပြီးတော့သူတို့ကျွန်မတို့လိုရတဲ့ပမာဏနဲ့အမြဲသူတို့အသင့်ရှိနေမယ်လို့ထင်တာဒီဘာဝရင်းနေတည်တာဟုတ်ပြီနော်ဒီပုံလေးကြီးကျွန်မလေးလာကြည့်မယ်ဆိုတော့ကျွန်မပြောချင်တာတော့ဒီတဘာဝအရင်မြစ်တရားဥမာရေဆိုရင်ရေကန်နေပင်လယ်ရေစရရဲလက်စမီဆိုရင်ရေနံစီရေပါတွေကိုလက်စမီဖြစ်ပြောင်းတာတို့အေးရေကြီးရဲ့မှာရှိရဲ့မြေကြီးလွားရဲ့စီရေကိုပြောင်းတာဟုတ်ပြီနော်ဒီတစ်ပင်တွေဆိုတော့တစ်ပင်တွေကိုခုတ်ပြီးတော့ရတာဆိုတော့ဘယ်နေရာရလဲဆိုတော့ဒါတို့မျိုးတည်မယ်ဆိုတော့သူတို့ကအကန့်တက်နဲ့ရလားအကန့်တမရှိဘယ်ရှိဖြစ်ရနိုင်လားကန့်တရှိရပေါ့သူတို့လည်းတစ်ပြေးနဲ့ကုံသွားမှာလေဆရာမပြောလို့သူတို့မြင်မြန်ဆန်ဖြစ်နိုင်လားမဖြစ်နိုင်ဘူးမဖြစ်နိုင်ရင်သူတို့ကကန့်တရှိတယ်ဆိုတော့ဆရာမတို့ဘာလုပ်ရမလဲသူတို့လွန်ကဲစွာသုံးပြူတာကိုဆရာမတို့ရှောင်ကြည့်ရမယ်ဘာလို့ဆိုအကုန်လုံးအများကြီးသုံးလိုက်နောက်လူရဲလူတွေဟိုနောက်ပိုင်းမီးမရှိပဲနေနိုင်လားရေမရှိပဲဆရာမတို့နေနိုင်မနေနိုင်ဘူးဆိုတော့လွန်ကဲစွာသုံးမမူကိုစမတို့ရှောင်ကြည့်ရမယ်ဟုတ်ပြီနော်ကဲစမဒီစပိုက်လေးတစ်ခုဖတ်ပြမယ်အဲဖတ်ပြခင်မှာအဲ့တမီယိုပုံလေးလည်းပါမယ်ပေါ့နော် size size တစ်ခုစီဒီပုံလေးကိုစမတို့တအားတမီတခြားကြည့်မယ်ပြင်စမဖတ်ပြပြီးလည်းဒီ slide တွေကိုပြန်ပြီးတော့ရစ်ပြီးတော့အဲ့တမီယိုကိုယ်တိုင်ဖတ်မယ်ဖတ်ပြီးတော့စိတ်ထဲမှာဖတ်ပါနော်စိတ်ထဲမှာဖတ်လေးရတယ်ပြန်မှလည်းဖတ်လေးရတယ်မယ်အဲ့ဟာအခြားစဉ်းစားမယ်ဖတ်ရင်းနဲ့စဉ်းစားမယ်ဟုတ်ပြီနော်ကဲဆက်မဖတ်ပြမယ်။နောင်ရင်အေးဖို့တတိပြုဆိုနွေရာဒီဤအပူရန်ကိုလူအများမခံစားလို့ကြပြီဆက်မတို့ပူရာကိုမကြိုက်ဘူးကြိုက်တယ်မကြိုက်အကိုအကိုနာမို့အကိုမရှိရင်တော့ကြောပြင်းမောက်ပြီးတော့နေကြတယ်လေနွေရာဒီအထူးဖြင့်နွေရာဒီမှာတအားလူကြောင်းပိတ်ရင်ပူတယ်လေဒါမဲ့လည်းကြောင်းပိတ်လို့ပြောကြတယ်မလားအဲ့ဒီလူနေရာဒီရဲ့ပူရံလူများခံစားလို့ကြတယ်မခံစားလို့ကြတယ် baby a ကိုတောင်းတမျောလင်းလေးရှိသည်ဆိုတော့ကျွန်တော်တို့လေးတိုက်လေးတစ်ခုတိုက်နေနေရာဒီမှာလေးတစ်ခုတိုက်ဘလောက်ကောင်းလဲတော်တမျိုးလည်းခံစားမှုမှာပါထိုချိန်တွင်နဲ့အဘဲကြောင့်ပုံမပြူပူပြင်းနေရာဒီကိုစဉ်းစားဖြေရှာရင်လည်းမေ့လျော့နေတတ်ကြတယ်ကျွန်တော်တို့နေရာဒီရောက်တယ်ဘာလို့လောက်ပူနေရလဲဆိုတော့အဲ့လိုအင်းတော့စဉ်းစားဘူးလားမစဉ်းစားဘူးရင်စဉ်းစားဖို့လည်းစိုးရိမ်မှုမစဉ်းစားဘူးရင်ခုစဉ်းစားကြည့်ပါဆရာမတို့ဘာလို့တနေ့နဲ့တနေ့ပူပူပူလာရလို့ခံစားရလဲဆိုရာဒီဥတို့ဖောက်ပြန်ပြောင်းလဲခြင်းဒီလူတို့နဲ့သက်ဆိုင်နေသည်သက်ဆိုင်သည်ဟုဆိုလျင်တင်လက်ခံပါလားကဲဆရာမတို့ခုရာဒီဥတို့ဖောက်ပြန်လာတော့တအားမျိုးကြောက်မှုပါရာဒီဥတို့ကပူပြီးပူလာတယ်အရန်ပူတယ်ကြည့်တဖြည်းနဲ့နေလာတယ်အဲ့ဒါကြီးကဆမတို့လူတွေနဲ့တက်ဆိုင်တယ်လို့အဲ့လိုမျိုးလက်ခံလာခြားကြပါဘယ်မှာဆိုတစ်ပင်ကြီးမရှိတော့မတတော်တစ်ခုလုံးပြောင်းသွားပြီတစ်ပင်ကြီးကိုခုတ်ထားကြမီးရှို့ထားတဲ့ຢာတွေကိုဘာလို့ဆိုတော့မဲနေနေဒီတစ်ပင်ကြီးကိုခုချင်းစီခုတ်နေလို့ဆိုတော့မီးရှို့လိုက်တာတို့ပါလို့ရှိတယ်ဟုတ်ပြီနော်လာလည်းလာသေးလားမလာတော့ဒီတော့တစ်ပင်စီစင်းလို့ရှိရအခုဆိုဒီကွက်လက်၃၃ကြီးဖြစ်သွားပြီမဲတူရတယ်ပေါ့နော်ဟုတ်ပြီထေရှားတော်တာရကမှာလူတို့ရဲ့လူတို့ဤနေထိုင်မှုပုံစံဖြစ်သည်ကျမတို့ရဲ့တာရကအထေရှားသောတာရကလူကျမတို့နေထိုင်တဲ့ပုံစံဖြစ်သည်ဆိုတော့လူတို့ဒီတစ်ခါသောပစ္စည်းများကိုလူဒီထက်ပုံမှုသုံးပြုလာကြသည်ကျမတို့တစ်ခါသောပစ္စည်းဆိုပါကျမတို့ plastic a တို့သူတို့တစ်ခါတုံးသူကြားဘူးတယ်မတစ်ခါတုံးသူတို့ဘာလို့ကျမတို့ပို့တုံးလာကြတယ်သူတို့ချောက်တော့ဆိုပြီးတော့တရားသူပြီးဘူးတုံးလိုက်တယ်ငွေပြီးစတဲ့မှာဘာမှမထားဘူးပြေးလိုက်တယ်ဟုတ်ပြီနော်ဆိုတော့တုံးတာအောင်လေကျမတို့တုံးဖို့ထုတ်ထားပဲလေဒါပေမဲ့တုံးပြီးတော့တုံးဆွဲပြီးရဲ့အမိုက်များကိုစိတ်ကက်မဲ့မစင်မချင်းစွပြကြတယ်ကျမတို့ခါကြတွေ့မှာမိုက်ပုံနေမရရှုပ်ပွားလမ်းနေမှာလဲမိုက်တွေလွတ်ပြထား plastic 8 day သူစားပြီးရဖို့ဘူးတွေအကုန်လုံးကျမတို့စီကက်မဲ့ပြထားကြရအောင်ကျွန်တော်တွေ့ရတယ်။နောက်တမီတို့ဖြစ်ဘူးလားအမကောင်းတော့မိုက်မဖြစ်ရအောင်အဲ့လိုမစင်ခြင်းမဖြစ်ရအောင်
ပြီနော်ဆိုတော့အဲထိုးကြောင့်ထိုးကြောင့်နဲ့နေရာနှံ့များတွင်စွန့်ပစ်ပစ္စည်းများပြန့်နှံ့လျက်ရှိသည်ဆိုတော့ဆရာမကပြောတဲ့အတိုင်းဆရာမတို့ခိုင်းကြိုင်မြင့်ဆရာမတို့မြောင်းနေရမှာအမိုက်တွေဖြစ်ထားတွေ့ရဲ့မဟုတ်မြောင်းနေရမှာတော့မဟုတ်ခိုင်းကြကားလမ်းမှာတောက်သူမျိုးတွေ့ဘူးပါအဲကားမိုင်းချပြီးတော့လက်ကြီးထွက်လာပြီးတော့သူတို့ထဲရဟိုင်ပြပြလိုက်တာတွေ့တယ်အဲ့ဒါလုံးဝမကောင်းတော့ပအဝင်ကြီးကိုလည်းညဉ့်ဉန်းစီရဲပြီးတော့လှလာအေးမိုက်တွေရှောက်သွားတယ်ဒီမိုက်တွေမြည်နေရမလှအောင်ဒါမျိုးမလုပ်အောင်နော်ဟုတ်ပြီကျွန်တော်တို့မြေကြီးထဲတွင်ရောက်ရှိနေသည့်အလွယ်တကူမဆွေးမြေ့သောအမိုက်များကြောင့်တပင်များဤရှင်သန်ကြီးထွားမှုကိုအဟန့်သားဖြစ်စေသည်ကျွန်တော်တို့မြေကြီးထဲမှာရောက်ရှိတဲ့အလွယ်တကူမဆွေးမြေ့မိုက်ဆိုဘာလို့ထင်ဒီကတော့ plastic aid ဆရာတို့ plastic aid ဆိုရင်ခါကြဟင်းသွားဝင် plastic ကတော့အများကြီးရှိပြီး investment aid တွေကိုတောက်လို့မျိုးဘာလုပ်ကြလဲလူတွေအများစုကတော့ AC ပဲမဟင်းပိန်လေးလှပစ်လိုက်အဲ့အားကိုဆရာတို့ကအမိုက်တဲ့လူတွေကပြီးရင်နောက်ဆုံးသူတို့ကမြေကြီးပေါ်မှာအမိုက်ပုံဆိုပြီးပုံထားတယ်ဆိုတော့အဲ့အားကြီးက plastic aid တွေကတော့တော်တော်တယုံမဆွေးမြေပါသူတို့ကအကြီးမြေကြီးမှာရှိနေတယ်အဲ့ဆိုရင်စစ်ပင်နေရသူတို့လိုချင်တဲ့အမြစ်တွေကပစိမ့်နဲ့ကာနေရောဆက်ကြီးထွားနိုင်သူတို့လိုချင်တဲ့သူတို့ရှင်သန်ကြီးထွားမှုအတွက်လိုတဲ့ဟို nutrient နေဘာတွေရည်စည်းလွှာတွေကိုရအောင်မသွားနိုင်မသွားနိုင်တော့သူတို့ကမကြီးထွားတော့အဟန့်တာဖြစ်သွားရည်စည်းလွှာကိုပြုတ်ပြင်ထိမ့်သိမ့်ပြီးတော့ပိုးမွားများကိုတည်ကြည်ပျက်စီးစေသည်ဆိုတော့အဲ့အမရှိရဲ့ပိုးမွားရဲ့တီကောင်တို့ဘာလို့ဆိုလဲသူတို့ပက်စိတ်နေလဲဆိုမနေနိုင်ဘူးတီကောင်ပဲမဟုတ်ဘူးသူတို့အဲ့ကျွန်တော်မြေစည်းလောက်အပြင်ပြုပြင်ထိမ့်သိမ့်နေအကောင်လေးညားရှိရှိသူတို့ကပက်စိတ်အိတ်တွေအဲ့လိုမဆွေးမြေ့အမိုက်တွေကြောင့်ပေါ့နော်ပက်စိတ်ပဲမဟုတ်ဘူးဥပမာကျန်တဲ့ပက်စိတ်ဘူးတွေဒါမှမဟုတ်ဘက်ထရီတွေအဲ့အကြောင်းသူတို့တည်ကြည်ပျက်စီးနိုင်တယ်ဟုတ်ပြီနော်ပထမတစ်စက်တပင့်တတော်များရှားပါမှုနဲ့မြေစည်းလွှာပျက်စီးမှုကိုဖြစ်ပေါ်စေနိုင်ပါသည်ဆိုတော့တပင့်တွေကလည်းမကြည့်ဘူးတပင့်တွေကမကြည့်တော့ဖြစ်နေရှားပါလာသူတို့ကြီးရင်မဖြစ်လာတော့ပြီးတော့အထဲမှာကမြေစည်းလွှာပြုပြင်ထိန်းသိမ်းတဲ့ပိုးဝါးတွေကတေသွားတော့သူတို့ကိုမထိန်းသိမ်းနိုင်တော့မြေစည်းလွှာလည်းစင်မတို့ပျက်စီးတာကိုမြင်ရတယ်ဆိုတော့အဲ့နှစ်ခုကြောင့်သူတို့မျိုးမဆွေးမြေ့တဲ့မိုက်တွေကြောင့်ဘာဖြစ်လဲစင်မတို့တပင့်တတော်တွေရှားပါတယ်မြေစည်းလွှာတွေပျက်စီးရယ်အဲ့ဒီဖြစ်လာတယ်ဆိုတော့မြေစည်းလွှာများပျက်စီးဆုံးရှုံး၍တပင်တတော်များမရှိလျင်လူတို့ဤနောင်ရေးကိုစိတ်အေးရမည်မဟုတ်ဘူးစဉ်းစားဆင်ခြင်သင့်ပါသည်ကျွန်တော်တပင်နေမရှိရောမြေစည်းလွှာတွေပျက်စီးသွားတယ်ဆိုကျွန်တော်နောင်ဒါတို့သူမျိုးကြီးလာရင်ရောနောင်ရေးတော့စိတ်အေးရမယ်ထင်လားမထင်ဘူးအော်သူတို့မရှိရောရင်တပင်တွေကဘာလုပ်ပေးလို့ကြားလဲအခုတော့ဒါတို့သူမျိုးကြားဘူးမှာအောက်ဆီဂျင်ထုတ်ပေးရည်ကျွန်တော်မရှိရင်ဒါတို့သူမျိုးကိုဒီလိုသက်ရှင်အရှူရယ်အဲ့ဒါမဟုတ်မြေကြီးမှာတပင်လေးစိုက်ဖို့ရည်စီလာတဲ့ပျက်စီးရင်တပင်လေးစိုက်လို့မရတော့အဲ့တော့စတန်နေဘလို့စားမယ်စံစဘာပင်နေဘလို့လုပ်မလဲဒါတော့သူမျိုးအာလူပင်မျိုးစုံပဲမြေစီလာတဲ့ပျက်စီးရင်စံတဲ့တပင်လေးရုတ်တပင်ကြီးမှာမဟုတ်ဒါတော့သူမျိုးစားတောက်နေရတယ်လေဖြင်းနဲ့ရှာပါလာဆိုတော့စင်မရိုးစေးရမယ်မဟုတ်ဘူးနော်ဟုတ်ပြီအခုလူတို့ဒီအမိုက်များကိုရေထဲစွန့်ပစ်ကြသောကြောင့်ရေဓုညဉ့်ညမ်းမှုဖြစ်ပေါ်လာသည်။ယင်းနေတော်တော်များသည်ရေထဲမှအမိုက်များကိုအစာထင်မဲ့ရစားသောမိသောကြောင့်အသက်ဆုံးရှုံးလာ။ဆင်မတို့ plastic ကိုစားနိုင်လား။မစားနိုင်ဘူး။ plastic ကစားလိုက်တည်ရောမှာမဟုတ်ဘူး။ဆိုတော့ဆင်မတို့ဆင်မခုနကပြောခဲ့လို့မြောင်းနေမှာအမိုက်တွေများအိုက်ဖြစ်တာတွေ့ဘူးရဲ့မလား။အခုဆိုသူတို့လမတော့ပင်လယ်နဲ့မနေပင်လယ်ဘက်ကဟိုဆိုလေအဲ့လိုပစ်ထားရင်ငါးရီကသူတို့ကလုံးလုံးလုံးသွားနေဟာဆိုရင်မသိဘူးလေတခြားငါလူတို့စားရဲစားရဲစားရဲပဲလို့ထင်ပါမို့ဆိုတော့သူတို့ကအပါဟာတာစားဆိုပြီးစားပြန်လေဆိုအားမျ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 ားလာသူတို့ရဲ့ဥတွေပျက်စီးရယ်ပြီးတော့သူတို့အဲ့ဒါကိုမချေဖြတ်နိုင်သူတို့ဥတွေကဘိုက်တွေကဥတွေကစအိမ်ကဆိုတော့သူတို့တဖြည်းနဲ့တေးွားဒီမှာဝေးလာငါးရယ်ဘလို့တနာကြာမကြည့် plastic ဒီ plastic ဒီဆိုတော့သူပါဇက်ထဲမှာသူအစာပဲရှင်သူပြသူဝေးလာငါးရယ်ဘာလို့လဲသူရဲ့ပါဇက်ကြီးကိုကြအကျဲကြီးဟာလေဒါတွေ့ဘူးကြရမလားအကျဲကြီးဟာရင်သူတဖြည်းအရှိတမြဟာရအကုန်လုံးကသူပါဇက်ထဲရောက်လာမတနာပါဘူးတေးွားတယ်
အလုပ်လဲဆိုတော့သူတို့အစာလုပ်လဲထည့်တယ်ပြီးတော့ဝီလာကပဇက်ကကျဲကြီးဆိုသူ့ရဲ့မှာအများကြီးလူပလတ်စတစ်ဘူးတွေပလတ်စတစ်အခွန်တွေပလတ်စတစ်တွေကြီးပဲဒီမှာကြီးရောပြင်တဲ့ဘူးတွေဟာပလုံးတွေအများကြီးပဲနော်တနာပါဆိုတော့လူတို့ဒီနေ့စဉ်ဘဝအတွက်လိုအပ်သောပစ္စည်းများကိုစက်ရုံများမှအမြောက်များထုတ်လုံးသုံးစွဲကြတယ်ဆင်မတို့ပလတ်စတစ်ဘူးတွေပလတ်စတစ်အိတ်တွေပလတ်စတစ်မတို့တမို့တူတွေတတားတူတွေအာမဟုတ်အရှိနမြသားတို့သုံးတဲ့ပစ္စည်းတွေပေါ့နော်အိယာအဝတ်အဲ့အကုန်လုံးကဘယ်ရထွက်လာလဲဆိုတော့ဝတ်ဆက်ယုံဆက်ချုပ်ဆက်ယုံအဲ့လိုမျိုးပေါ့ပလတ်စတစ်ဆက်ယုံအဲ့အကုန်လုံးဆက်ယုံနေရတယ်ဆင်မတို့ထုတ်လုပ်ပြီးရောဆင်မတို့အဲ့ဟာတွေကိုသုံးဆွဲရတယ်ဆိုတော့အချို့တော့ဆက်ယုံများမှထွက်သည့်မိခိုးငွေများနဲ့စွန့်ပြစ်မိုက်များဒီတဘာဝပဝင်းကျင်ကိုများစွာထိခိုက်ပျက်စီးစေပါသည်ဆိုတော့ဒီမှာကြည့်အမွေအများကြီးထွက်တယ်သူတို့မိခိုးငွေအဲ့မိခိုးငွေရဲ့မှာဆင်မတို့မမြင်နိုင်တဲ့ဓာတုကိုဖျက်စီးစေတယ်ဓာတုပစ္စည်းအများကြီးပါတယ်အဲ့အများကြီးပါတယ်ပြီးတော့အဲ့ဒါလည်းမဟုတ်သူတို့ကဒီပေါ်ကနေထွက်ပြီးတော့မဟုတ်သူတို့ကစွန့်ပြစ်အမိုက်တွေလည်းရှိတယ်သူမှ chemical ရေတို့ပါတော့အဲ့ဒါသူတို့ကတခြားမဖြစ်ဘူးခါးကြိုက်ပင်လယ်ဖြစ်ထဲလိုက်တယ်ခါးကြိုက်မြေကြီးကပုံထားတယ်မြေကြီးကမြေကြီးပုံမှာလွတ်ပစ်လိုက်တယ်အဲ့ဒီအကုန်လုံးကြောင့်ဆမရူတဘာဝပြောင်းခြင်းပုံများစွာဒီကိုင်းပျက်စီးစေတယ်။ထိုသာတကားများတို့ထိုသာတကားများကိုတေချာစွာဆန်းစစ်ကြည့်မယ်ဆိုရင်ကျွန်ုပ်တို့နေထိုင်သောကဘာကြီးနှင့်တဘာဝပတ်ဝန်းကျင်အရင်းမြစ်များကိုအနည်းပြုကာကွယ်စောင့်ရှောက်ရန်ကျွန်ုပ်တို့အားလုံးတွင်တာဝန်ရှိပါသည်။ဆမရူအားလုံးမှာတာဝန်ရှိရယ်ဒီမှာကြီးမဒါရီကမျိုးစုံထုတ်တယ်ဟိုမှာအမိုက်တွေလည်းလွတ်ပြတဲ့ပင်လယ်ရဲ့ရေရဲ့ငါးရီရဲ့ဟိုငါးရီကစားတယ်စားရင်သူတေးရယ်ဆိုဆမရိုရဲ့ငားရည်တစ်ဖြည်းနဲ့ပျောက်တော့မယ်ဆမရိုရဲ့လေထုကြီးကလည်းညင်ညမ်းလာချို့ဟိုတိုင်းပြည်မှာကြားမှုမှာပေါ့သူတို့ကိုဗစ်မရှိရင်တော့သူတို့မတ်စတန်နေတယ်ဘာလို့လဲဆိုလေထုကအရင်ညင်ညမ်းချို့အက်စမာအက်စမာဆိုတာဆမရိုအဆုတ်ကအာမကအောင်းကောင်းတဲ့လူတွေကလေထုညင်ညမ်းတဲ့ပုံသူတို့မြင်နိုင်တဲ့ဒီအငွေ့တွေနဲ့ကက်မီကယ်တွေနဲ့အဲ့လိုမျိုးအရင် sensitive အရင်ထိခိုက်လွယ်တဲ့အဆုတ်လေးရှိရဲ့ချိုလူကြီးရတာမဟုတ်မွေးခရရဖြစ်တဲ့လူတွေပေါ့အဲ့ဒါဆိုသူတို့အဲ့ဒါရှူလိုက်ရင်သူတို့အရေးဆက်ဆက်ခံလာတယ်အဲ့ဒါသူတို့မှာကိုဗစ်မရှိခဲ့တော့တာသူတို့ mask တွေအုပ်ထားရတယ်ပေါ့နော်ဆင်မတို့မြန်မာပြည်မှာတော့အလောက်ထိမဖြစ်ပေမဲ့နိုင်ငံအနှံ့ဖြစ်နေဆင်မတို့စီမှာလည်းခါးကြတယ်တော့သူမျိုးကြောင်းကအဆင်မိုးပါအဲ့သူတို့ပို့ထားလို့ဒီမီးခိုးရည်မှာမမြင်နိုင်တဲ့ chemical တွေပါနေလို့ဒါမျိုးရစဖြစ်လာတာဟုတ်ပြီနော်အတားတမျိုးဆိုတော့ခိုင်တဲ့အတားတမျိုးဘယ်လိုစဉ်းစားမိလဲဟုတ်ပြီနော်ဆိုတော့ကျမတို့ယာဒီဥရုဖောက်ပြန်ခြင်းဆိုတာကျမတို့လူသားတွေတာဝန်ရှိရလို့လက်ခံလားလက်ခံရမှာဘောတားတမျိုးဆရာမတို့သုံးရပစ္စည်းထုတ်လုပ်တဲ့စက်ရုံတွေကြောင့်ပြီးတော့အဲ့ပစ္စည်းကိုလည်းဆရာမတို့စနစ်ကျပစ်လားဆိုတော့ပြီးအမိုက်တွေကဟိုနေရာတိုင်းပစ်နေတာပေါ့နော်အဲ့ဒါကြောင့်ကျမတို့တာဝန်ရှိဆိုတော့လူရဲသုံးဆောင်မိုက်တရိုက်ဖြစ်စီရဘဲမှာပြက်နေတယ်သူ။နေရာတိုင်းမှာမြေကြီးမှာလည်းရှိရဲမှာလည်းရှိလေထဲမှာလည်းရှိရဲဟုတ်ပြီနော်။ဆိုတော့အဲ့တော့မြေကြီးရဲ့ရောက်သွားတဲ့ဆင်မမိုက်ဖြစ်စီရကြဘလို့တန်းပြမှုဆွေးနွေးမှုရှိရလို့ထင်တယ်။ဆင်မကကပြောလို့ပဲသူတို့ကမြေကြီးရဲ့မှာမြေစည်းသွားတဲ့ပျက်စီရဲတစ်ပင်နေရမကြီးထွားနိုင်တော့ဘူး။ဟုတ်ပြီနော်။ဆိုတော့ကဲလို့မိုက်တွေရေရဲရောက်သွားရင်ရေရဲရောက်သွားရင်ဖြစ်လေ။ဟိုရေးရအောင်လို့ပြောရင်ငါးရီကစာမတ်ပြီးစာရင်ငါးနေမို့ရေးတင်းတူအားလုံးကဥမာလိတ်ကြီးရေဆိုရင်တခါဒီပုံတွေ့ပါမို့လိတ်တွေပလတ်စတစ်အိတ်တွေကြီးပဲအဲဒီစားပြီးရသူတို့ကတေးရေဟုတ်ပြီနော်ပြီးတော့ဆက်ရုံနေဆက်ရုံနေကလည်းပြောပါရေလေတူလေညဉ့်ညမ်းနေလေတူညဉ့်ညမ်းတုံးနေမကောက်ဘာဖြစ်လဲသူတို့ပြည့်တဲ့အမိုက်တွေကလည်းညကြီးတွေမောင်းရေရဲမောင်းရှိရဲပြီးတော့အကောင့်တွေကိုရေဆက်ဆက်ဆိုကြပေးပါရဲ့ဆိုတော့ဆင်မတို့ဥအရင်မြစ်တေဦးဆင်မတို့ဒီစက်ရောင်ကဘာရေးသုံးပြီးရောလုပ်လာလဲဆိုတော့တဘာဝရေးမြစ်တေဦးသုံးပြီးရောသူတို့ပစ္စည်းထုတ်နေတာမလက်စစ်ထုတ်လဲဟာဆိုတော့ရေကိုရေအားနဲ့လည်းထုတ်တယ်ရေနဲ့ဇီးတို့ဘာလို့လဲထုတ်တယ်ဆိုတော့အဲ့စီရေပါရေကမြေကြီးအောက်ကနေဆွဲထုတ်ရတယ်ယူရတယ်ရေကိုလည်းတင်းထားရတယ်အဲ့ဒါ ਈ ဆိုတော့တဘာဝရေးမြစ်တေဆင်မတို့ကလူငယ်စွာသုံးပြုနေဆိုအားယူဆင်မတို့ရှောင်ချရမယ်ဟုတ်ပြီနော်ဆိုတော့
အပါရုပ်ပုံများကိုကြည့်ရှုလေ့လာပြီးနောက်တဘာဝရင်းမြစ်များကိုထိန်းသိမ်းစောင့်ရှောက်ရန်တင်မြည်တို့အကြံပြုလိုပါသည်။ကျွန်တော်ဒီပုံလေးကြည့်ရအောင်။စမောရိုဒီမှာလက်ဆက်မီကိုဖြေထားတယ်။လက်ဆက်မီကိုချိန်တာတုံးဆွဲပါ။စမောရိုလက်ဆက်မီထိုးရောဘယ်တဘာဝရင်းမြစ်ကိုစမောတုံးပြရလို့မပြောခဲ့လေ။မျိုးစုံလို့ရှိရင်စမောရိုနေတုံးလေးရတယ်။နေရတော့အလောက်ကြီးမတုံးကြသေးဘူးကွာ။နေတဲ့စမောရို ဟိုအရေကိုတော့ရင်းမြစ်တွေကိုထိန်းသိမ်းဖို့နေတယ်ပေါ့နော်။စမောရိုရင်းတော့ဘာတွေတုံးလဲရင်ရေရေရေတို့တူလာပြီးတော့ဆယ်ပါးကြားဖို့မအေးရေအားနဲ့စမောတုံးနေတော့ဘာတုံးသေးလဲဆိုတော့အောက်ကစမောမြေကြီးရဲ့မှာရှိရေနန်စီယူဘာလို့ပေါ့နော်။အေးစီရေကုန်လုံးထုတ်တယ်။မြေကြီးကနေဆွဲထုတ်တယ်ဆွဲထုတ်ပြီးတော့အရာတွေကိုအေးတဘာဝရင်းမြစ်တွေတုံးပြီးစမောလက်ဆက်မီးဖြစ်ပြောင်းတယ်။ဆိုတော့တဘာဝ ဆိုတော့စမောတဘာဝရင်းမြစ်မှာထုတ်ယူရရှိတော့လက်စင်မီကိုစမောဘလို့တုံးဆက်တယ်လဲ။ချိတာတုံးဆက်ရမှာပေါ့။စမင်းနဲ့ကုံဝါရင်စမောမလက်စင်မီရှိအောင်လား။မရှိတော့ဘူး။ဆိုစမောမီးကိုမလို့ရေးပိတ်ထားမယ်။တီဗီမကြည့်နေဘူးမကြည့်နေဆိုရင်ပိတ်ထားမယ်။ဒါမှမဟုတ်ဘယ်နဲ့ဘူးနေနေရရှိမှာမီးလို့လား။လက်စင်မီလို့လား။မလို့ရေးပိတ်ထားမယ်။ဟုတ်ပြီနော်။ ပြီးတော့ဒီမှာရေကိုတဲ့လိုတလောက်သာဆွဲသုံးဆွဲပါရဲ။ဆမောတို့ရေဝိုးဝိုးကြနေရေရဖေးနေခုံဝါမယ်မလို့အဖဲနေဆမောတို့သွားတိုက်ရင်နော်။သွားတိုက်နေအောင်ဆိုရင်ရေရဆဲကြနေကြရမလား။အဲအဲ့ဒါမကောင်းဘူး။ရေကိုပိတ်ပြီးတော့မသွားတိုက်မယ်ပြီးတော့မှသွားတိုက်ပြီးတော့မှလုံးချင်းမယ်ဆိုရင်ရေကိုပြန်ဖို့နီးချင်းမယ်ရေကိုဆမောတို့ချွေးတာတော့ပြီးတော့ ရေချိုးနေရေဘန်းရုပ်ဖွင့်တိုင်းဆက်ရတိုင်းနေလားမတိုက်ဘူးလေရေဘန်းကိုခဏပိတ်ရဆက်ပြတိုက်ရပြီးရေဘန်းကိုပြန်ဖို့မယ်ဟိုရေဘန်းရဲ့အဝေးမှာနေဆက်ပြတိုက်နေလို့ရေဖြာနေပြီးတော့မရဘူးကျမတို့ဘာဝရေမြစ်ကိုမစင်မချင်းလိုအပ်တည်ဆက်ပို့ဖို့တော့ပြူကြလေပဲမြည်သည့်စိုးကြုံများဖြစ်စေပြန်ရေကုန်လာမယ်ကျမတို့လက်စမီနောက်ပိုင်းမရှိတော့ရင်တောက်လူမျိုးဘူးလုံးဒီဗီလေးကြီးလိုမရတော့ခင်းနေ
ဆင်မရိုသူတို့ကလက်စမီကိုချိန်တာ၃နေလို့ထင်တာဒီဒီတောင်နဲ့ဒီကလေးနှစ်ယောက်ကနောက်တော့သူပိတ်နေလीဒီမှာရေဆဲတော့တော့ကြာနေသူရအောင်ပိတ်တယ်သူဒီမီကိုပိတ်ဖို့လုံနေဟုတ်ပြီနော်ကျွန်တော်ရေကိုချိန်တာ၃ရမယ်ပြီးတော့ဆင်မပြောလို့အေးကားဟိုကနိုင်ပြတာမဟုတ်ပါဆင်မဆိုရင်တခုစားပြီးတော့မပိုက်ရှိနေမှာအဲ့ဆိုရင်လည်းမပိုက်ပစ်လာခဲ့ဘာဖြစ်လို့ အင်ဗန်လာတာမဟုတ်အမိုက်ပုံးတစ်ခုတွေ့ရတဲ့အချိန်ကြီးဆင်မကြိုက်တာပဲဘောနော်အဲ့လိုမျိုးလေးလောက်ကြပါပြီးတော့အားလုံးတမီတို့နောက်ဆုံးပြောချင်တာကတော့တဘာဝရင်းမြစ်ကိုဆင်မတို့ကာကွယ်ထိန်းသိမ်းစောင့်ရှောက်အောင်မယ်တို့ကြာရှည်ခံအောင်တို့ကအများရဲ့ရှိနေမှာလားမရှိဘူးတို့ကနှစ်ပေါင်းနှစ်တည်းတော်တော်ရုတ်ကြပြီးတော့လှုပ်ထားတဲ့ဟာမျိုးတို့ချက်ချင်းလည်းမရနိုင်ဘူးဆင်မတို့ ဘလိုမလဲမလုံနိုင်ဆိုတော့တို့တော့တုံးနေပြီးတော့လက်စစ်မီးထုံနေရေတုံးနေဆိုရင်ဘေးနဲ့ကုံကလည်းတော့တမီးတို့လည်းဒုက္ခရမယ်လူတွေအားလုံးကဘာနဲ့လူတွေအားလုံးဒုက္ခရောက်မယ်ပြီနော်ကဲဆင်မတို့တဘာဝရင်းမြစ်တွေကိုထိန်းသိမ်းစောင့်ရှောက်ရဲ့ကြံပြုချက်များပါဝင်ပူဆာသစ္စာပြုလို့ဆင်မတို့အားလုံးတမီးတို့ကိုပိုင်းစိတ်ကူးလေးနဲ့လို့ပေါ့နော်ဘာကူမပြောခဲ့ရေုံလိုလုံးလည်းလက်စစ်ကူဘလိုလုံးမလ
จะเข้าติ้งทาเมโหบิเนาะเอราตาก็ตารมิโกไอ้ไดลงมาเมโกราไม่รู้ไอ้ปုံซันนี้ดูเวอาตมิโรเยอาจารย์ปุจัตดีบาเรปုံซันซามามาซามาดาอุมาปีดาบ่เนาะดิโลမျိုး how to love the art ဆိုပြီးတော့သူတို့ကဒီပုံရိပ်တွေကိုဘယ်လိုထိန်းသိမ်းမှာ reduce reuse recycle ဘောเนาะဆမာရောရေချိုးတာကိုအချိန်လျှော့မယ်ဒီပန်းရမရမယ်ပြောမှာမဟုတ်ဘူးเนาะဥမာရေချိုးရှင်းနေဆိုပြီးတော့ရှောက်ပြီးတော့လိုအပ်ဖက်နေမနေဘဲနဲ့ထိုးချိုးစရာရှိရာချိုးပြီးပြီးသွားမယ်ပြီးရင်တပင်းလေးစိုက်မယ်ပြီးတော့ပလတ်စတစ်တွေပြန်သုံးမယ်ပလတ်စတစ်တွေမသုံးမယ်ရိုးရိုးအိတ်ကိုပဲပလတ်စတစ်အိတ်အနေနဲ့သုံးမယ်ဟုတ်ပြီเนาะဒါကလေးတရားလို့ထားတာဒါတော့ပဲဒီမှာကြည့်သူပုံဆွဲထားအောင်เนาะအဲ့လိုမျိုးစိုက်တဲ့ idea ဒီပုံမဖြစ်ရမယ်မဟုတ်ဘူးစိုက်တဲ့ညလိုမှာတော့ reduce recycle လို့ငါပြောလို့ပဲရေရေစားတော့ကြနေပိတ်မယ်ဆိုတာကားကိုတနေလာမတော့လမ်းလျှောက်မယ်စပိန်စီမယ်ပေါ့နော်
ပြီးရင်ဒီဟာပတ်စတိတ်တွေကိုပြန်သုံးမယ်ဟုတ်ပြီနော်ဒါတော့သမီးကိုကြိုက်တဲ့ဟာလီပုံလေးကိုဆွဲလိုက်မယ်ဒီပုံလေးပဲဆွဲရမှာမဟုတ်လို့ကိုကြိုက်တဲ့စိတ်ကူးနဲ့ဆွဲလို့ရတယ်ဟုတ်ပြီနော်ကဲဆမ်မာတို့ဒီပုံလေးကတော့ဆမ်မာ Google Images ကနေဟိုအင်တာနက်ကနေယူထားတော့ဆမ်မာပိုင်တဲ့ပုံလေးမဟုတ်ပါဘူးပြီးတော့ခြားပုံတွေကလည်းဖတ်စာအုပ်ထဲကယူထားတာပါဟုတ်ပြီဆမ်မာတို့အောက်ပါတို့ဆွေးနွေးတိုင်ပင်ဖြေရှားပြီးပြန်လည်တင်ပြအောင်ဆမ်မာဒီဖြေရလေးကြည့်အောင်ဒီမှာအမျိုးသမီးတယောက်ကရေကိုယူနေရေရေခတ်နေတယ်။အတန်ရှင်းသောရေရင်မြင့်ချော်နေလာဒီကိုလာလဲလာခြင်းကိုတင်သတိပြုမိပါသလား။အဲဲကြောင့်နီထိုတို့မဖြစ်ပေါ်စေရန်မိတို့ပြုလုပ်တင်သည်နီ။ဆရာတို့မရေတပြည့်နဲ့ရှားလာလို့ရှားလေရေတက်နေပါရဲ့ရှိရောမြစ်ချောင်းနေလဲညစ်ပတ်လာ။ဆိုတော့တားသမီးကိုအဲ့လိုမဖြစ်အောင်စားရီဘာလို့တင်နေလို့ထင်လဲ။ဟုတ်ပြီနော်။ပြီးတော့ဆိုတော့ဒီမှာ plastic 8 ਦੀ မိုက်ပုံးနေရော plastic 8 ਦੀ ဘူးတွေ plastic နဲ့အလွယ်တကူမဆွေးမြေ့နိုင်တော့မိုက်မြောင်စီကံလိုက်ပြင်းစင်းပြင်းချင်မိဒီဆိုးဆိုးများကိုဖြစ်ပေါ်စေတယ်နီထိုတော့မဖြစ်ပေါ်စေရဲ့မိတို့ပြုလုပ်တဲ့တယ်နီဆရာမရူနာလည်းအများကြီးပြောခဲ့တယ်ဘလို့လုံးမလဲသူတို့ပြန်သုံးနေပါ냐ပေါ့နော်သူတို့ကအလွယ်တကူမဆွေးမြေ့နိုင်လို့ဆိုတော့ဘာလို့ဖြစ်စီစဉ်လဲမြေစည်းသွားပျက်စီးရဲ့ဆရာမတို့သူပင်နေလဲဒီအော်ဟာတော့တယ်ရောမရှင်းတဲ့မကြီးထွားတော့ဘူးဟုတ်ပြီနော်ကဲပြီးတော့ဒါတောတစ်ပင်များကိုလိုအပ်သည့်အချိန်ပုံမိုးခုန်တဲ့တုံ့ပြုခြင်းနဲ့မြည်သည့်စိုးစိုးများကိုဖြစ်ပေါ်စေသည်မည်။ဘုရောဖြစ်ပေါ်စေရန်မြည်တို့ပြုလုပ်သည်တည်းမည်။ဆမဟိုးစားပြောခဲ့တယ်။တရားရုံးဖို့ရင်ဘာဖြစ်တယ်လဲ။ဆမတို့ရာသီဥတုတွေပိုပြီးပူလာတယ်။သူတို့ကထုတ်ပေးတဲ့အောက်ဆီဂျင်နဲ့မရှိတော့ပြီးတော့ဓာတ်ငွေ့ကိုဖြည့်ဖြည့်မယ်။ဆမတို့စက်ရုံနဲ့ထုတ်တဲ့ဓာတ်ငွေ့ကိုဖြည့်ဖြည့်မယ်။ဟိုကလည်းမရှိတော့ဘူး။ရှိရောသူတို့အိုဆုံးကပျက်စီးရေဘာလို့ကြားဘူးလဲမလားအဲ့ဒါဖြစ်တယ်ဘာလို့လဲဆိုတော့သူတို့ကကုပေးနေရယ်အဲ့ဒါမရှိရောအိုဆုံးကပျက်စီးလာတယ်အိုဆုံးကပျက်စီးရောစင်မောနေအောင်ကြီးရပူရောက်လာဦးလာပြီးတော့ကဘာကြီးကပူပူပူလာတယ်ဆိုတော့အဲ့မဖြစ်အောင်စင်မောဘာလို့လွန်ကဲမတော့အောင်ဟုတ်ပြီနော်စင်မောအကြာကြီးမှနေရရတဲ့ဘာကြီးမြင့်တယ်ကိုလွန်ကဲမတော့ဟာသူပြီးတော့ဆရာစမရကနာကောင်းပြီးပြလိုက်တယ်မမင်းစင်တာဒီမှာရင်းမြစ်တီကိုမြည်ဒီနေရာတွေမှာရရှိနေရာမှာရရှိနိုင်တယ်နီးစမကူကပြောခဲ့ပုံနေနဲ့လည်းပြခဲ့ဘလိုနေရာရရနိုင်လဲဒီဘောရင်းမြစ်တီကိုပြီးတော့ကဘာကြီးနဲ့ဒီဘောပဝင်ချင်းကိုကာကွယ်ဆောက်ရှောက်ရန်မြည်သူတို့မှာတာဝန်ရှိတယ်နီးစမတို့သုံးနေရာလीဘယ်သူတာဝန်ရှိလဲဟုတ်ပါစမတို့ပဲလीစမတို့သုံးနေရင်စမတို့ကကာကွယ်ရမှာပေါ့ဟုတ်ပြီနော်ဆိုတော့တဘာဝရေးမြင့်များကိုကာကွယ်ထိန်းသိမ်းစောင့်ရှောက်ရဲ့လိုက်နိုင်များမည်အချက်များကိုဖော်ပြအောင်အားသူမျိုးပိုစတာလေးလုပ်ပြီးသွားပြီးအားသူမျိုးတောက်လျှောက်လုံးမှာဆီမှာဘလူးရီလုပ်တယ်လို့ပြောခဲ့တယ်။အဲဒါအကုန်လုံးစဉ်းစားပြီးဆီမှာမေခွန်းကြီးဖြေပေးပါ။ပြီးတော့တဘာဝရေးမြင့်များကိုမပြတ်စည်းစေရန်မြို့တို့ကာကွယ်စောင့်ရှောက်ကြမည်။ဆီမှာကလောရက်တီကိုပြထားတယ်။အဲဒါဘလူးကာကွယ်မလွန်ကဲတော့လည်းမသုံးပြီးတော့မျိုးစုံကာကွယ်လို့ရတယ်။ဟုတ်ပြီနော်။ကဲဆီမှာသင်ခန်းစာလေးရတော့ဒီလောက်ပါပဲအားလုံးတဘာဝပတ်ဝန်းကျင်ကိုဇင်မာတို့တနိုင်တဲ့လောက်ထင်သိရမယ်ဘာလို့လဲဆိုတော့ဇင်မာတို့အဲ့အရာကိုအသုံးပြုပြီးတော့သူအဲ့ဒူကနေနေကြတာဆိုတော့သူတို့ကုံဝိုင်းဇင်မာတို့လူရဲ့ဒုက္ခအရန်ရောက်လာနေမယ်ပြီးတော့ယာရီမြတ်ပို့လာမယ်ရေရလည်းဒီတော့မျိုးကြောင့်ရေရဲ့ပျော်နေရဲ့လို့ပါတော့ဘောပင်လေရေရလည်းမြင့်တက်လာမယ်ရေကြီးရာဖြစ်မယ်ဟုတ်ပြီနော်လူလေအရန်ဒုက္ခရောက်မယ်ပြီးတော့နောက်ဆုံးကြရင်သားတို့သမီးတို့ဘလို့မှကဘာကြီးကနေရတဲ့နေလို့ရတဲ့အချိန်နေမဟုတ်တဲ့အထိအစင်းတီပါရောက်နိုင်တယ်ဆိုတော့ဆင်မတို့ကြိုပြီးတော့ကာကွယ်ရမယ်လူခဲစွာတဘာဝရင်းမြစ်တွေကိုဘလို့မှလူခဲစွာအသုံးပြုလို့မရဘူးသပင်လေးကိုပြန်ဆိုင်မယ်ခုခုတ်တဲ့ပင်လေးကိုပြန်ဆိုင်မယ်သူတို့အခြားနီးနဲ့လက်စစ်ထုတ်တဲ့ဟာတွေကိုရှာမယ်ဟုတ်ပြီနော်အဲ့လိုမျိုးလုပ်ပြီးတော့တမတို့တဘာဝရင်းမြစ်တွေကိုကာကွယ်ဆောင်ရှောင်းရမှာဖြစ်ပါတယ်အားလုံးနဲ့ Now သင်ခန်းစာမှာဆက်တွေ့ပါမယ်။ကျေးဇူးတင်ပါတယ်။ Thank you ပါ။